မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်အခုကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ဒီ Advanced Excel တွေက Advanced Filter အကြောင်းပဲဖြစ်ပါတယ်ဒီ Advanced Filter ဘယ်လိုအသုံးပြုလဲဆိုတာကိုအစဉ်တစ်ခုပြီးတစ်ခုကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုမစခင်မှာကျွန်တော်တို့ရဲ့ Northern City YouTube channel ကို subscribe လုပ်ပေးဖို့တောင်းဆိုပါတယ်တကယ်ချင်းပေါင်းတင်မိတ်ဆွေတွေကိုလည်း like and share လုပ်ပေးကြပါလို့ဆိုတော့ Advanced Excel ဒီ Advanced Filter ထဲမှာကျွန်တော်တို့လုပ်ဆောင်ရမယ်နော်လေ့ကျင့်ခန်းတွေကတော့ total အခုဒါကကျတော့ list range ဒါမှမဟုတ်ရင် data source လို့ခေါ်တယ်database လို့လည်းခေါ်တယ် list range ဆိုရှိသမျှ data အားလုံးတွေကိုဒီ data entry ဆိုတဲ့ sheet ထဲမှာအကုန်လုံးရေးချထားတယ်ဒါကစီးရနေပါနော်ခုကျွန်တော်တို့ရှာရမယ်ပုဒ်စာတွေကတော့နော်900အထက်ရှိတဲ့နော်900ပစ္စည်းတန်ဖိုး900အထက် total 900အထက်ရှိတဲ့ data တွေပဲတည်တံ့ဆွဲထုတ်ရမယ်အခုdate နော်ဒီရက်စွဲနှစ်ခုခြားတဲ့ data တွေကိုဆွဲထုတ်ပေးရမယ်နောက်ဒီ customer နဲ့ဒီ product ဒီ minimark megamark cookie milk အခုဒီနော်ဒီ criteria တွေကိုကျွန်တော်တို့ရှာထုတ်ပြီးနောက်တစ်ခုကဒီ product တွေက ice data တွေပဲဆွဲထုတ်အောင်ဆိုတော့ advanced filter အဲ့ဒါပဲကျွန်တော်တို့ဒီမှာအသုံးပြုလဲဆိုတော့နော်ကိုတောင်တို့ဒါမှမဟုတ် store ဆိုင်တို့အများကြီးတည်းမှာဆိုပါစို့ကျွန်တော်တို့လိုချင်တဲ့စီးရင်တွေဆွဲထုတ်ချင်တယ်ဒါဆိုလို့ရှိရင် advanced filter အင်မတန်မှနော်ကောင်းမွန်တဲ့ထိရောက်တဲ့ formula တစ်ခုပါဆိုတော့ဒီ advanced filter ကိုကောင်းကောင်းသုံးသပ်ဖို့လိုပါတယ်ဆိုတော့အခုကျွန်တော်တို့စလိုက်အောင်နော်ဆို advanced filter number 1နော်ဒီပုဒ်စာအတွက်ဘယ်လိုဖြေရှာမလဲဆိုတော့ဒီ criteria ကိုကျွန်တော်က copy လုပ်လိုက်မယ် copy လုပ်ပြီးတော့ paste အခုသူရှာခိုင်းတဲ့ဘာလဲဆိုတော့အဲ့ဒီဇယားတွေကမှ greater than 900အထက်ဒါတူ criteria နော်900အထက်ရှိတဲ့စီးရင်တွေကိုပဲကျွန်တော်ဆွဲထုတ်ရမယ်ဆိုတော့advanced filter ဘယ်မှာရှိလဲဆိုဒီ data ထဲမှာရှိတယ်အဲ့မှာ advanced နော်ဒီမှာ sort and filter ဒီမှာ advanced ကိုခေါက်လိုက်မယ် copy to another location ဒီ list range ခုနပြောတဲ့ database နော်ဒီ list range ရှိသမျှ data entry တွေအားလုံးကို select ပေးရမယ် select ပေးပြီးရင်ဒုတိယတော့ criteria range ကအခုကျွန်တော်နော်ယူထားတဲ့ဒီ range ကိုပြောတာပါဒီစီးနေတဲ့မှာ900အထက်အဲ့ဒါ criteria range နောက်ဆုံးတစ်ခုက copy to ဘယ်နေရာမှာထွက်လာစေချင်တယ်လဲမနော်လိုချင်တဲ့ data တွေကိုဆွဲထုတ်မဲ့ data တွေပဲမှာစပြီးထားမလဲပေါ့ဆိုတော့ကျွန်တော်ဒီအောက်မှာပဲစပြီးတော့ဒီကနေစပြီးတော့နော် display လုပ်စေချင်တယ်ထွက်စေချင်တယ်တို့ကြောင့်ဒီ cell လေးကိုကျွန်တော်ခောက်လိုက်ဒီကနေစပြီးတော့ဒီအဖြေတွေထွက်လာလိမ့်မယ်လိုချင်တဲ့ data တွေနော်ဘာ data လဲဆိုတော့900အထက်ရှိတဲ့ data တွေဆိုတော့ဒါတွေအားလုံးက900အထက် total 900အထက်ရှိတဲ့စီးရင်တွေ automatic ထွက်လာလိမ့်မယ်ဒါတော့ကျွန်တော်တို့ရဲ့ပထမပုဒ်စာနော်ဒုတိယပုဒ်စာကပါရှာခိုင်းလဲဆိုတော့ date နော်ဒီရက်စွဲဒီမှာ2016ဖြစ်နော်ဆိုတော့တလပိုင်း2016နေတလပိုင်း25/2016ဒီကြားထဲမှာနော်ရှိတဲ့ data တွေကိုကျွန်တော်တို့ဆွဲထုတ်ပေးရအောင်ဆိုတော့ဆွမ်းလို့ပဲဒါလေး copy လုပ်လိုက်နော် answer to sheet ကိုတွားအောင် paste ဆိုတော့အခုဒီနေရာမှာ criteria နှစ်ခုဖြစ်နေတယ်နော်တရက်တလနော်တရက်2016ကနေတလပိုင်းတလတရက်မုံနော်ဆိုတော့တလပိုင်း20ကနေတလပိုင်း25ရက်နေ့ထိဆိုတော့နော်ကျွန်တော်သူ့ကိုဒီမှာ criteria နှစ်ခုဆိုတော့ဒီမှာ date ဒီ advanced filter ရဲ့သဘောတရားဘယ်လိုလဲဆိုတော့အခုဒီလိုမျိုး range နော်ဘေးတိုက်ဒီလိုထားလိုက်မယ်ဆို n လို့အဓိပ္ပာယ်ရတယ်တဲ့ n ကျွန်တော်တို့ if formula
နော်ရှေ့ exercise တွေမှာ if နဲ့တွက်ချက်တဲ့နေရာမှာကျွန်တော်တို့ n လို့ရေးကြတယ်ဟလား n ဆိုတာကရှိသမျှ condition တွေဖြစ် if ဆိုပါစို့n နော် condition 1 comma condition 2အဲ့လိုဆိုပြီးတော့ if တွေမှာရေးကြတယ်ဒါဆိုရင်ဒီမှာ true ဒါမှမဟုတ် false ပေါ့ဒါက if ရဲ့ general formula so n ဆိုတာကဒီအခြေအနေလည်းဖြစ်ရမယ်ဒီအခြေအနေလည်းဖြစ်ရမယ်ဒီနှစ်ခုစလုံးဆိုလိုချင်တာကနော်တရက်20နော်20ကနေနောက်တစ်ခုကတလပိုင်း25ရက်နော်2016ဒီရက်ဆွဲနှစ်ခုကြားထဲမှာရှိတဲ့ data တွေကိုတူလိုချင်တာဆိုတော့ဒီလိုဘေးချင်းရှင်ပြီးရေးပေးရတယ်ဒီ advanced filter မှာတကယ်လို့ all property အရာဆိုလို့ရှိရင်တော့ all ကိုလို့တို့မဟုတ်လိုချင်ခဲ့မယ်ဆိုရင်တော့ဒီလိုမျိုးကြားမဟုတ်ဘဲနဲ့ဒါဆိုရင်အပေါ်အောက် row ရှင်ပြီးရေးလို့ရှိရင် all ဆိုပြီးတော့အဓိပ္ပာယ်ရတယ်ဥပမာဆိုပါစို့ကျွန်တော်တို့ဆွဲထုတ်မဲ့ဟာဆိုပါစို့နော်နွားနို့ဖြစ်နွားနို့မဟုတ်ရင်ကျွန်တော်တို့coffee ဖြစ်ပေါ့ coffee ဖြစ်လဲထွက်မယ်နွားနို့ဖြစ်လဲထွက်မယ်ဆိုရင်တော့ဒီအပေါ်အောက်ရှင်ပြီးရေးပေးရမယ် criteria ကိုဒါမှမဟုတ်ရင်ကျွန်တော်တို့ဆွဲထုတ်မဲ့ data ဟာနွားနို့လည်းဖြစ်ရမယ် coffee လည်းဖြစ်ရမယ်ဆိုတော့နွားနို့နဲ့ coffee ကိုဘေးချင်းရှင်ပြီးရေးပေးရမယ်ဒါဆိုတော့သူရအဓိပ္ပာယ်ကဒီနှစ်ခုစလုံးပြည့်စုံမှပဲဒီစီးရင်ကထွက်လာမယ်ဒီအပေါ်အောက်ဆိုရင်တော့ဒီဟာနဲ့ထိတွေ့ရင်လည်းနော်ဒီ criteria ဖြစ်ခဲ့ရင်လည်းထွက်လာမယ်ဒီ data ဒါမှမဟုတ်ဒီအောက်က data နော်ကိုက်ညီရင်လည်းထွက်လာမယ်ဒါဆိုအဲ့ဒါက all property ပေါ့ n နဲ့ all ရဲ့အဓိပ္ပာယ်အဲ့ဒါပဲနော်ဆိုတော့ okay ဆိုရင်ဆိုရင်ကိုကျွန်တော်တို့ဆက်ထုတ်မယ် data advanced filter နဲ့တွားရအောင် data entry ဒီမှာ list range ရှိသမျှစီးနေအားလုံးကို select ပေးပါဒုတိယက criteria range criteria ကဒီမှာကျွန်တော်တို့ရေးပြီးသွားပြီ okay နောက်ဆုံးဒီမှာရေးကြည့်တာတစ်ခုကျွန်တော်ကြံခဲ့နော်ဒါမလို့နော်ဒီဘက်ကဒီ criteria မလို့တဲ့ criteria ဒီနှစ်ခုပဲဆိုတော့ဒါတွေမထည့်ရဘူးဆိုတော့အခုပြန်စားလိုက်အောင်ဆိုတော့ data entry list range နောက်တစ်ခုက criteria range ပြီးတော့နောက်ဆုံးက copy to ဘယ်နေရာနေစပြီးနော်ထွက်စေချင်တဲ့စီးရင်ကိုဒီနားလေးမှာစမယ် oops ဒါဆိုရင်ဒီမှားနေတယ်နော် okay ကျွန်တော်ပြန်ဆွဲထုတ်ကြည့်ရ clear all လုပ်လိုက်မယ်ဒီ2016ထိလည်းမနဲ့2025ထိနော် okay ပြန်စားရအောင် advanced filter တော့မယ် copy to another location select ပေးအောင်ပြီး criteria rangeကဒါ product နောက်ဆုံးတစ်ခုကထွက်မယ်နေရဆိုတော့ okay ခုမှနေပြီokay ကျွန်တော်တို့နော်ဒီနေရာမှာသူရဲ့ criteria က yes ပဲမဟုတ် greater than or equal to ဂျာနော် condition ဂျာကိုလိုချင်တယ်ပြီးရင် upper bound ကနော် less than or equal to ဒါ upper bound ဒါ lower bound ဆိုတော့ခုနကဘာလို့ဖြစ်ထွက်လဲဆိုဒါလေးကြံခဲ့လို့ဟုတ်ပြီနော်ဆိုရင်ခုပြန်ပြီးတော့ filter လုပ်ရအောင် copy to another location ပြီး select လုပ်မယ် list range ပြီး criteria range က
ဒါဖြစ်တယ်နောက် copy to ဒီနေရာလေးကနေစပြီးထွက်စေချင်တယ် okay ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အဖြေအခုထွက်လာပြီဒါဆိုရင်တစ်လပိုင်း2016ကနေတစ်လပိုင်း25ရက်အထိရှိတဲ့ data တွေကိုကျွန်တော်တို့ဆွဲထုတ်ထားတာဖြစ်ပါတယ်ဆိုတော့ number 3ကဘာရှာခိုင်းလဲဆိုတော့ criteria customer ဆိုရင် mega mark နဲ့ minimark product က cookies နဲ့ mail ဒီ criteria 4ခုစုံတဲ့เนาะဖြစ်တဲ့ဟာဒီ minimark ဖြစ်ခြင်းဖြစ်မဟုတ်ရင် omega mark ဖြစ်ခြင်းဖြစ်မဟုတ်ရင် minimark ရဲ့ data တွေဆွဲထုတ်မယ်ပြီးတော့ product ဆိုရင်တော့ cookie ဖြစ်မယ်မဟုတ်ရင်တော့မဟုတ် mail နော်ဒါသူရဲ့ပေးထားတဲ့ criteria ဒါကိုကျွန်တော်တို့ဟာဆွဲထုတ်ပေးရအောင်ဆိုရင်အခု copy ဆွဲလိုက်မယ်ဆိုဒီ data တွေကမလိုအပ်ဘူးဆိုရင်ကျွန်တော်တို့ criteria ကို copy လုပ်လိုက်မယ်နော် minimum copy ဒီမှာထည့်ပေးရအောင် okay ဒါကကျွန်တော်တို့လိုချင်တဲ့ no field okay ရပြီနော်ဒါကျွန်တော်တို့လိုချင်တဲ့ criteria ပဲဆိုရင်အခု data ကိုတော့မယ် data ထဲမှာ advanced filter ရှိတယ် copy to another location list range စာအဆုံး select ပေးပါပြီး criteria range ကနော်ဒီ criteria ခုလေးနဲ့ကျွန်တော်ရေးလိုက်တဲ့ဒီ criteria range ဖြစ်ပါတယ်နောက်ဆုံး copy to စထွက်မဲ့နေရာကို data ကိုစထွက်မဲ့နေရာကိုနော်မှတ်ပေးရမယ်ဆိုတော့သူရဲ့ cell လေးနော် cell number လေးဒီမှာထွက်လာဒါကတော့ဒီကျွန်တော်တို့ဒီ criteria နဲ့ဆွဲထုတ်ထားတဲ့နော် data တွေဖြစ်ပါခုနောက်ဆုံးနော် ice product ice ဆိုရင် criteria အရင်ကူးရအောင် copy ဒီမှာဟုတ်ပြီနော်ဆိုတော့ဒီအခုသူကဘာလို့ချင်လဲဆိုတော့ product က exact match လို့ချင်တယ်ဒါကြောင့်မလို့ညီမျှချင်းထိုးမယ်ပြီးရင်ညီမျှချင်းပြန်ရေးပေးရမှာ ice ice ဒီ ice ကိုice product တွေပဲတည်တံ့ဆွဲထုတ်ချင်တာဖြစ်တယ်သူကြောင့်ဒီမှာရေးကြည့်တာညီမျှချင်းနှစ်ခေါက်ပါတယ်နော်အဲ့ဒါတတိထားဆိုတော့အခု filter စလို့ filter လုပ်မယ်ဆိုတော့ advanced filter ကိုခောက်မယ် copy to another location ပြီးရင် list range ပြီးရင် criteria range select ပေးမယ်နောက်ဆုံးအဲ့ဒါက copy to location ဒီမှာ okay နှိပ်လိုက်လို့ရှိရင်နော် ice data တွေထွက်လာဆိုတော့ advanced filter ကတော့ဒီလောက်ပါပဲကျွန်တော်တို့နားမလည်တာရှိရင် comments မှာရေးခဲ့လို့ရတယ်ကျွန်တော်တို့ချိန်ရလို့ရှင်ပြန်ဖြည့်ပေးပါမယ်ဆိုတော့ဒီနေ့တော့ဒီလောက်ပါပဲ subscribe မလုပ်ရသေးတဲ့လူတစ်တွေမိတ်ဆွေတစ်တွေကျေးဇူးပြုပြီးတော့ဒီ channel ကို subscribe လုပ်ပေးပါလုပ်ပြီးသားသူတွေကလည်း like and share လုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်